ဒါစာနေစင်းနဲ့တွေ့ဆုံနေပွဲပေါ့နော်အာဘယ်အတွက်လဲဆိုရင်31ရက်နေ့ည New Year Countdown Party အတွက်ပါအာ New Year Countdown က31ရက်နေ့2019ရဲ့နောက်ဆုံးရက်ပေါ့နော်အာည9နာရီဆိုရင် Door Open 7နာရီကနေပြီးတော့ည12နာရီထိပြီးရင် Countdown လုပ်ပြီးရင်အာပြီးပြီပေါ့နော်ဒါမဲ့စီစဉ်လေးမှာတော့ဟိုဆက်ပြီးတော့နေနိုင်တဲ့သူတွေပျော်ရှင်တဲ့သူတွေအတွက်ကတော့အာဟိုတယ်နေရာ Sky Star မှာလုပ်မှာဆိုတော့အဲ့ဒီအပေါ်ထဲမှာရှိရဲ Angel Bar မှာအာသွားပြီးဆက်ပြီးတော့ပျော်လို့ရပါတယ်အမလည်းဆက်ပြီးတော့နေနေဦးမှာပေါ့နော်အာထုံးစံတိုင်းပေါ့နေနိုင်တဲ့သူတွေကညတစ်ချက်ခွဲနှစ်ချက်လောက်တော့နေကြမယ်ထင်တယ်အမထင်တာလေအဲ့လိုမျိုးတော့ပရိသတ်ကိုလည်းပြောပြထားပါတယ်အာမအမှန်တိုင်းပြောရရင်ဒီလိုပါတီလိုပုံစံမျိုးလေးကိုလှုပ်ချင်တာကြပါပြီစီစဉ်သူအီချာကိုရလည်းမအောင်လှုပ်ဖို့တိုက်တွန်းတယ်လीအာပရိသတ်ကိုအများကြီးမမှန်းမဲနဲ့နည်းနည်းပဲပေါ့နော်ပြီးရင်တစ်ကက်ကိုလည်းရောင်းတဲ့အခါမှာအစားတောက်ပါပါပြီးတော့ပေါ့တန်ကြီးတစ်ခုခုထားပြီးတော့လှုပ်ဖို့ပေါ့နော်အာသူအကြံပေးခဲ့ဘူးတဲ့ဒါပေမဲ့ထုံးစံတိုင်းပဲဒီအစားတောက်ပါပါပြီးဆိုရင်တစ်ကက်ဈေးတွေကအများဆုံးကအဲ့လိုအနည်းဆုံးကတသိန်းလောက်ဖြစ်နေတာပေါ့နော်ဆိုတော့အမကျတော့ပရိသတ်တွေထဲမှာအဲ့လောက်သုံးနိုင်တဲ့သူတွေပါတယ်လို့အဲ့လောက်မသုံးနိုင်တဲ့သူတွေလည်းပါတော့အမအမြဲတမ်းစဉ်းစားခဲ့ပါတယ်အဲစဉ်းစားပြီးတော့မလုတ်ဖြစ်ခဲ့ဘူးပေါ့မလုတ်ဖြစ်ခဲ့ပဲနဲ့ရိုးရိုးတစ်ကက်ပွဲတွေဖြစ်တဲ့အနည်းဆုံး1000 2000ကနေစပြီးတော့မှ5000 9000ထိသွားတဲ့တစ်ကက်ပွဲကြီးတွေပဲလုတ်ဖြစ်တာပေါ့ဆိုတော့ခါကျတော့အဲ့အတွေးလေးအမခေါင်းထဲမှာအမြဲရှိနေတော့ဒီနှစ်မှာ New Year ကိုအမကနှစ်တိုင်း2009ခရီးကစပြီးတော့มาဒီ2019အထိဆို2019ဖယ်ထားလိုက်2018အထိပေါ့เนาะအဲ့ဒီအထိတောက်လျှောက်ကိုအမလန်ဒန်မှာပဲအမြင်နေခဲ့ရတယ်ဆိုတော့မိသားစုနဲ့ပဲ Christmas အချိန်ရယ် New Year အချိန်မိသားစုနဲ့ပဲနေတယ်မြန်မာပြည်မှာမနေဘူးပွဲတွေရှိလာရင်လည်းအမမဆိုးဖြစ်ဘူးပေါ့เนาะမနေဖြစ်ခဲ့ဘူးဆိုတော့ဒီနှစ်ကတော့မှ idol မှာ judge အဖြစ်နဲ့ပါဝင်ပြီးဆောင်ရွက်ရတော့28ရက်နေ့က final ဖြစ်နေတယ်ဖြစ်နေတော့အမမှာ christmas လဲဟိုမမှီတဲ့အပြင် new year လဲအမြန်လိုမျိုးမပြောင်းချင်တော့အမစဉ်းစားရလေအဒီလောက်နှစ်ပေါင်းများစွာကြာမှရှိနေရတဲ့ new year ပွဲလေးကိုတော့အမအမှတ်တရနဲ့ပရိသတ်နဲ့ဖြတ်တန်းစင်တယ်အဲ့တော့ခါတိုင်းလိုမျိုးပွဲကြီးကိုအမမမှန်ဘူးဘာလို့လဲဆိုတော့ new year ဖြစ်နေတဲ့အတွက်ခီးသွားမဲ့လူတွေရှိမယ်အာနေရာတွေအများကြီးမှာပွဲတွေရှိနေမှာဖြစ်တဲ့အတွက်အများကြီးပရိသတ်တွေကပြန်နေမှာလीအဲ့တော့ဆိုးဆိုးကပြောခဲ့တယ်လို့အကြအမောက်ပြောပြခဲ့တယ်လို့ပေါ့အာပရိသတ်နည်းနည်းနဲ့ဒီလိုမျိုးတစ်ကက်ဈေးနဲ့အဟာလေးအမြဲရှိနေတော့ခါကြအမတစ်ကက်ကိုနည်းနည်းနဲ့ပါတီသဘောမျိုးလေးလုပ်မယ်ဈေးကိုလည်းအလုံးအစဉ်ပြေအောင်လို့အစားတော့မထည့်တော့ဘူးမထည့်ဘဲနဲ့တစ်ကက်နည်းနည်းနဲ့ပဲသတ်မှတ်ထားတဲ့တစ်ကက်တစ်ခုနေထားမှာပဲဈေးဥမ5000ပဲသတ်မှတ်လိုက်ပြီးတော့ပျော်လို့ရအောင်လို့စီစဉ်လိုက်တာဆိုတော့စီစဉ်တာကတော့ဝိုင်းမြောက်စီစဉ်ပေးရတော့အကြကွေးပေါ့နော်ပွဲရှင်ကတော့အမပေါ့အမဟို budget တစ်ခုထားထားလိုက်ပြီးအဲ့ထက်မှဝင်အောင်လုပ်ကြမယ်တငယ်ချင်းရေဆိုပြီးတော့အမှတ်တရပွဲလေးဖြစ်သွားအောင်လို့အမလုပ်တာပါပဲဆိုတော့ပွဲဥလာမဲ့ပရိသတ်တွေတငယ်ချင်းမိတ်ဆွေတွေကစားတောင်းနဲ့ပတ်သက်ရင်အပြင်မှာပဲစားပြီးတော့မှာပဲလာလာဟိုရောက်လို့မှဘိုက်စာလို့စားကျင်လဲ Sky Star နေပြီးတော့သူတို့ဟိုရောင်းချပေးပါမယ် Sky Star အမကိုနေရာအတွက်ကို sponsor ပေးတယ်ပြီးတော့အမက Sky Star ကိုတင့်တင့်အလျောက်ပတ်တဲ့ဈေးတစ်ခုနဲ့အားလုံးစားရတာအဆင်ပြေအောင်လို့အတောက်ရဲ့အစားရဲ့ကို Sky Star နေပြီးတော့စီစဉ်ရောင်းချပေးမယ်ဆိုတော့ ticket ဝယ်ရတဲ့ပရိသတ်ဘက်ကလည်းသူတို့ရွေးချယ်ဖို့အခွင့်အရေးရသွားပေါ့မဟုတ်ရင်စောစောကလို့စားတော့ပါတွဲဆိုမဖြစ်မနေစားဆိုတချို့ဆိုဝိတ်ရှော့ရလူရှိရလေအမဆိုဝိတ်ရှော့မစားအောင်ညစာအဲအဲ့လိုမျိုးပေါ့မဖြစ်ဘူးဝယ်ရမယ်ဆိုတစ်ကက်ကတသိန်းဝယ်ပေးပြီးတော့အစားတွေကလည်းမစားချင်မစားနိုင်ရမယ်သူတွေရှိမယ်တချို့ကကြာလဲဘီယာမတောက်ဘူးအရင်မတောက်တဲ့သူတွေကြာလဲတောက်တော့မတောက်တော့ပေးရမယ်ဆိုတော့အဲ့လိုမျိုးကလည်းအဆင်မပြေဆိုတော့အမအဲ့ဒါကြောင့်စားတောက်ကိုဖယ်ထားလိုက်ပြီးတော့မှတစ်ကက်ပဲရောင်းရောင်းပြီးတော့စားတောက်ကိုတော့ကိုယ်သဘောနဲ့ကိုယ်ပေါ့နော်စားမယ်တောက်မယ်ဆိုရင်ကိုယ်ဒေါသနဲ့ကိုယ်ကြိုက်တဲ့လောက်စားပါလို့ဒီလိုစီစဉ်လိုက်လဲဆိုတော့အဲ့လို9နာရီ door open ဆိုရင်9နာရီကနေ10နာရီတွင်းမှာလာတဲ့ပရိသတ်တွေကစားမယ်တောက်မယ်ပေါ့အေးစစ်နေမယ်10နာရီဆိုရင်စပြီးတော့အမတို့ရဲ့ဖြောပြေးရေးစီစဉ်စမယ်ဆိုတော့10နာရီကနေည10နာရီ2နာရီတွင်းမှာအမတို့ကစီစဉ်ထားတာတွေက DJ ပါမယ်ကာရာအိုကေပါမယ်ဒန်ဆာတွေပါမယ်နောက်ပြီးတော့မျက်လည်ကဥဆက်ကောင်းမှပါမယ်အဲနောက်ပြီးတော့ဟိုဂျိုကာတွေရှိမယ်ဂျိုကာ4ယောက်ခေါ်ထားတယ်သူတို့ကပရိသတ်ထဲမှာပြောအောင်နေပေးမှာပေါ့နော်ပြီးတော့ instant photo ဆိုတာရှိမယ်အဲ့ဒါအခုရိုက်အခုယူအဲ့ဒါလည်းခေါ်ထားတယ်နောက်ပြီးတော့ဥစမာမလာခင်ကငငယ်တဲ့ကအမငငယ်တဲ့ကချက်ရတာလေဆိုတော့အမရဲ့အခုလိုပွဲမှာမှဒီလိုမျိုးခေါ်ပြီးတော့ဟိုဂုံယူစွာနဲ့တင်ဆက်စီစဉ်တယ်အမဆိုတော့ဥစမာမလာခင်ကိုလည်းခေါ်ထားတယ်သူ့ရဲ့ဖြောပြမှုလည်းပါမယ်အမတချင်းကိုသူဘယ်လိုကောက်မလဲဆိုတော့စိတ်ဝင်စားအမကိုယ်တိုင်ကိုစိတ်ဝင်စားဆိုတော့အမတော့၈နိုင်စဖွင့်တာနဲ့အမမဆိုသေးပေမဲ့၈နိုင်ရနေ၁၀နိုင်ချားမှာပရိသတ်တွေနဲ့အတူတူရှိနေမှာ
ီးတော့ game လည်းကစားမယ်ကန်စားမယ်ဖောက်မယ်ဆိုတော့အဲ့ဒီနှစ်နာရီစောစောပြောခဲ့တဲ့ season အကုန်လုံးအမတော့လုံမှာပြီး10နာရီကနေ12နာရီအမဆိုမယ်ဆိုတဲ့အခါမှာအမမှာ die hard fans of Tinza Mo ဆိုတဲ့အမကံပြိတ်သက်တွေရှိသူတို့တွေထဲကနေပြီးတော့ internal ပြိုင်ပွဲတွေလုပ်ထားရှိဆိုတော့အဲ့ပြိုင်ပွဲမှာဆုရတဲ့ကလေးတွေရှိတယ်ဆိုတော့အဲ့ကလေးတွေကနေပြီးတော့အမကအကောင်းဆုံးလို့ဟိုစုံနိုင်မယ်လို့ယူဆတဲ့သူ၄ယောက်ကအမဆွဲထုတ်ပြီးတော့အမနဲ့ဖြော်ပြတဲ့အခါမှာအမနဲ့ဇုံတွဲသူမဟုတ်သူတို့ကြီးပဲသူမဟုတ်သူတို့အချင်းချင်းဇုံတွဲအကိုအများဆုံး၄ပုတ်အနည်းဆုံး၂ပုတ်၃ပုတ်ပေါ့နော်အမစဉ်းစားထားတယ်ဆိုတော့ဟိုဆိုရှင်ကလေးတွေအမရဲ့ပြိတ္တလည်းဖြစ်တယ်သူတို့ကလည်း race လုပ်မယ်အမပွဲမှာလည်းအမှတ်တရဖြစ်မယ်ဆိုတော့အဲ့လိုမျိုးစီစဉ်လေးလည်းလုပ်ထားပါတယ် now နာမည်ကြီးတဲ့ကအမနာမည်တော့မပြောပါဘူးအ surprise ပေါ့နော်သူ့ကအမတကယ်ကိုချစ်လို့အသူ့တချင်းကိုလည်းကြိုက်လွန်းလို့အမသူ့ကို honor လုပ်တဲ့အနေနဲ့ဖိတ်ဖို့အမအကန့်လန့်ထားရှိပါတယ်ဒါပေမဲ့သူ့ရဲ့အလုပ်ကိုလည်းမပြတ်စေချင်တော့ကဲ၍များသူအလုပ်တွေရှိလို့သွားမယ်ဆိုလို့သွားမယ်ပေါ့နော်ကဲ၍အရှိနေမယ်ဆိုရင်တော့သူအမနဲ့ရှိနေပေးမှာပေါ့အဲ့ဒါ surprise အမမပြောသေးဘူးအဲ့ဒီနုပညာရှင်တအူတော့မှဖိတ်ခေါ်ပြထားပါတယ်ဆိုတော့ဒါ31ရက်နေ့ညမှာမဆိုပြီးရင်17နာရီမှာ countdown ပြရနဲ့အမတို့ရွှေမိုးငွေမိုးကျဲမဲ့ season လေးရှိပါတယ်အဲ့ဒါအမတို့ရဲ့ die hard fan တွေကတိတိခိုင်းစွာအဲတိတိကအမေလိုပဲလေအတော်လိုပဲဖြစ်နေတော့သူကအမတို့စုံရင်အမြဲတမ်းပျော်အောင်လို့ပတ်စံနေကျဲလေးကျဲထားရှိရဲ့အဲ့ကြအမတို့ကလေအမကိုယ်တိုင်လည်းပါတယ်အဲ့ကျဲလိုက်တဲ့90တန်းကနေစပြီးတော့မှပါလာတဲ့9000တန်းအထိကို1000တန်းအထိကိုအမတို့အလူရက်ကောက်ကြအမလည်းပါတယ်အဲ့ထဲမှာဆိုအဲ့နေညကြရင်လို့တီတီရွှေမိုးငွေမိုးကျဲပေးမလားဆိုတော့သူကပျော့ပျော့ရွှေရွှေမလက်ခံတော့ countdown ပြီးတာနဲ့ရွှေမိုးငွေမိုးကျဲမယ်ပြီးရင်နောက်ဆုံးနှုတ်ဆက်တဲ့တစ်ချင်းစုံမယ်အဲ့ဒီချိန်ညတီတီကိုမှားထားတယ်ကျဲရင်လည်းအရှိဟောဘေးဟောအနောက်ကိုရောအဒေါန့်စုံအောင်ကျဲပေးပါနော်လို့ပတ်လဲပေါ့နော်စင်ပေါ်မှာရှိနေတဲ့ artist တွေလည်းကောက်လို့ရအောင်လို့အရှိရရှိရပြိတ္တလည်းကောက်လို့ရအောင်ပျော့ကြမယ်လေဆိုအဲ့ဒီစီစဉ်လေးပြီးတာနဲ့မအားလို့အပေါ်ရက်မှာရှိရကလပ်ကိုဆက်သွားကြမယ်အမှန်ကြီးကတော့နေနိုင်တဲ့လောက်အဲ့မှာပျော့ကြမယ်ပေါ့ဆိုတော့ဒါအမရဲ့စီစဉ်လေးပါ31ရက်နေ့ညအတွက်လေ